မင်္ဂလာပါရှင် MCN သတင်းဌာနရဲ့နိုင်ငံတကာသတင်းအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့2018ခုနှစ်ဇူလိုင်လ9ရက်တနင်္လာနေ့အတွက်ကမ္ဘာထိပ်တန်းအောင်နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီကနေ့အတွက်ကမ္ဘာထိပ်တန်းအောင်နိုင်ငံတကာသတင်းတွေမှာဆိုရင်တော့ဂျပန်ရေကြီးမြေပြိုမှုကြောင့်သေဆုံးသူ100ကျော်ရှိလာခဲ့ပါတယ်။ရကိုရီးယားအစ္စရေးကိုအကြက်ကင်ပြီးဒေါ်လာ1ဘီလီယံတောင်းခဲ့ပူပါတယ်။တင်ပြီးပါကမော်ဒယ်ဟီလီဗော်ဒရင်ကိုလက်ထပ်ခွင့်တောင်းဆိုလိုက်ပါတယ်ဆရာတဲ့နေနဲ့အတူတခြားသူကြတဲ့နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခုပထမဆုံးအနေနဲ့ဂျပန်နိုင်ငံအနောက်ပိုင်းမှာမိုးသည်ထန်ပြီးရေကြီးမြေပြိုမှုတွေကြောင့်သေဆုံးသူ100ကျော်အထိမြင့်တက်လာနေပြီဖြစ်ပါတယ်ဆိုဝါလွန်နဲ့တဘာဝဘေးအန္တရာယ်မှာပျောက်ဆုံးနေတဲ့သူ60နီးပါးရှိပြီး9တန်းလောက်ရှိတဲ့ဒေသခံတွေဟာသူတို့ရဲ့နေအိမ်တွေကိုစွန့်ခွာနေရတယ်လို့ဂျပန်သတင်းတွေမှာဖော်ပြထားပါတယ်ကူရာရှိကီမြို့မှာလူဦးရေ5သိန်းခန့်ရှိပြီးဂျပန်အနောက်ပိုင်းမှာတည်ရှိတဲ့အဲ့ဒီမြို့ဟာဇူလိုင်လတိုင်း3ချိန်နီးပါးဆူဆူရွရွမိုးရွာသွန်းလေးရှိတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့အခုတစ်ချိန်မိုးရွာသွန်းမှုကတော့ဆိုးဝါးတဲ့တမိုင်းဝင်မိုးရွာသွန်းမှုဖြစ်လို့အရေးပေါ်အခြေအနေဖြစ်ဂျပန်မိုးလေဝသဌာနကကြေညာထားပါတယ်။အဆိုးဝါးဆုံးနေရာကလူ 1.6 တန်းကိုကယ်ဆယ်ပြီးဖြစ်ပြီးကျန်ရှိနေသေးတဲ့နေရာတွေကိုလည်းမြင့်မားတဲ့သတိပေးချက်ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2014ခုနှစ်တုန်းကလည်းအခုလိုဆိုဝါလွန်နဲ့မိုးရွာသွန်းမှုကြောင့်ရေကြီးမြေပြိုမှုတွေရှိခဲ့တဲ့ဟီရိုရှိမာမြို့မှာလူပေါင်း89ဦးသေဆုံးခဲ့ပူပါတယ်ရှင်ဆက်လက်ပြီးတော့မတော်တဆဖြစ်ရတဲ့ပတ်သက်တဲ့အကြောင်းကိုထပ်မံတင်ဆက်ပေးအောင်မယ်ဆိုရင်တူရကီနိုင်ငံအနောက်မြောက်ပိုင်းမှာယထာတစီလမ်းလျှော်တိမ်းမောင်းလို့24ဦးသေဆုံးပြီးရာနဲ့ချီတင်ရရရှိထားပါတယ်မနေ့ဇူလိုင်လ10ရက်နေ့ကယထာပေါ်မှာလူ360ခန့်လိုက်ပါလာပြီးယထာဟာအက်ဒရင်ဒေတာကနေဘူဂရီးယားနယ်စပ်ကိုဖြတ်ပြီးအစ္စတန်ဘူမြို့ရှိဟယ်ကာလီဘူဒါယုံကိုမောင်းနှင်လာတာဖြစ်ပါတယ်။မိုးသည်ထန်မှုကြောင့်မြေတိုက်စားပြီးယထာလမ်းပျက်စီးခဲ့တာဖြစ်တယ်လို့အာဏာပိုင်တွေကတော့ပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတော့ထိတ်တဲရောက်နိုင်ငံတကာသတင်းတစ်ပုဒ်ကိုထပ်မံတင်ဆက်ပေးအောင်မယ်ဆိုရင်ရန်သူတွေဝိုင်းနေတဲ့အစ္စရေးနိုင်ငံအနေနဲ့ရန်ဘတ်ဖြစ်တဲ့အီရန်နိုင်ငံကိုဒုံးကျည်နည်းပညာမယောင်းစေခြင်းအမေရိကန်ဒေါ်လာ1ဘီလီယံပေးရမယ်လို့မြောက်ကိုရီးယားက1999ခုနှစ်မှာချင်းချောက်အကြက်ကင်ခဲ့ပူပါတယ်ဒေါ်လာ1ဘီလီယံကိုငွေသားနဲ့ပေးချေဖို့မြောက်ကိုရီးယားရဲ့အကြက်ကင်မှုကိုအစ္စရေးကလက်မခံခဲ့ဘူးလို့ Wall Street Journal မှာဖော်ပြထားပါတယ်အခုလိုချင်းချောက်အကြက်ကင်ပြောဆိုမှုဟာမြောက်ကိုရီးယားကိုယ်စားလှယ်နဲ့အစ္စရေးကကိုယ်စားလှယ်တို့ဆွီဒင်နိုင်ငံ Stockholm မြို့ရှိကဖေးဆိုင်တစ်ဆိုင်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ထိတ်တဲရောက်နိုင်ငံတကာသတင်းတစ်ပုဒ်ကိုထပ်မံတင်ဆက်ပေးအောင်မယ်ဆိုရင်ဥရောပသမဂ္ဂ EU ကနေဗြိတိန်ခွဲထွက်ရေးမှာအဓိကညှိနှိုင်းရေးမှူးဖြစ်တဲ့ဝန်ကြီးဒေးဗစ်ဒါဗီဟာမနေ့ဇူလိုင်လ10ရက်နေ့မှာယာရူးကနေနှုတ်ထွက်စာတင်လိုက်ပြီးဖြစ်ပါတယ်။2016ခုနှစ်မှာ EU ကနေဗြိတိန်ခွဲထွက်ရေးဆန္ဒမဲပေးသဘောတူခဲ့တဲ့ချိန်ကစပြီးဝန်ကြီးဒေးဗစ်ဒါဗီကဥဆောင်ညှိနှိုင်းနေခဲ့တာဖြစ်ပါတယ်။ဗြိတိန်ခွဲထွက်ရေးမှာပျော်ပြောင်းတဲ့အစီအစဉ်ကိုကက်ဘိနက်ကထောက်ခံအောင်လှုပ်ဆောင်နေတယ်လို့ဗြိတိန်ဝန်ကြီးချုပ်ထရီဇာမေကပြောကြားပြီးရပိုင်းကြမှာအခုလိုနှုတ်ထွက်သွားခဲ့တာပဲဖြစ်ပါလေရှင်ဆက်လက်ပြီးတော့မြမအိန်းကြီးချင်းထိုင်းနိုင်ငံချင်းရိုင်ခရိုင်မဲဆိုင်မြို့ရှိထမ်လုံခွန်နန့်လှိုင်းကိုအတွင်းပိတ်မိနေကြတဲ့လူငယ်ဘောလုံးသမားဆန္ဒဦးနဲ့နီးပြားတို့အနက်လူငယ်၄ဦးကိုမနေ့ဇူလိုင်လ၈ရက်နေ့ကည9နာရီခွဲအချိန်မှာစတင်ကယ်ထုတ်နိုင်ခဲ့ကြပါတယ်လူငယ်၄ဦးကိုရဟတ်ရင်နဲ့တည်ဆောင်ပြီးချင်းရိုင်စေယုံကြီးကိုတင်ပို့ကူတာထားပါတယ်ကယ်ဆယ်ရေးအတွက်လှိုင်းကိုအတွင်းရှိအောက်ဆီဂျင်အလုံးနီးပါးအသုံးပြုခဲ့ရတဲ့အတွက်ထပ်မံဖြည့်တင်းဖို့ဆယ်နာရီကနေနာရီ20အထိအချိန်ယူရမှာဖြစ်ပါတယ်။လူငယ်တွေကိုကယ်ဆယ်ရေးအတွက်နိုင်ငံတကာကရေတပ်တပ်ဖွဲ့ဝင်5ဦး၊ရေငုပ်ကျွမ်းကျင်သူ73ဦးပါဝင်တဲ့အဖွဲ့ကလှုပ်ဆောင်ခဲ့ရလဲဖြစ်ပါတယ်။ဆက်လက်ပြီးတော့ထိုင်းနိုင်ငံနဲ့ပတ်သက်တဲ့ဒုတိယသတင်းတစ်ပုဒ်ကိုထပ်မံတင်ဆက်ပေးအောင်မယ်ဆိုရင်ထိုင်းနိုင်ငံဖူးခတ်ကမ်းခြေမှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကခရီးသွားဧည့်သည်တွေတင်ဆောင်လာပြီးနှမြုပ်ခဲ့တဲ့လေပေါ်ပါတရုတ်နိုင်ငံသားတွေအတွက်အမှန်တရားရှာဖွေပေးသွားမယ်လို့ထိုင်းအစိုးရကကတိပြုပြောဆိုလိုက်ပါတယ်။ဖူးခတ်ကမ်းလုံးမှာနိုင်ငံခြားခရီးသွားတွေပါတဲ့လေနှမြုပ်ခဲ့ရာ42ဦးသေဆုံးပြီးနောက်ထပ်14ဦးပျောက်ဆုံးနေပါတယ်။အခုနိုင်ငံခြားခရီးသွားတွေပါတဲ့လေနှမြုပ်သေဆုံးသူဦးရေဟာ2004ခုနှစ်နောက်ပိုင်းနိုင်ငံခြားခရီးသွားတွေဘေးရန်ရဲ့ကြုံမှုမှာအဆိုးဝါးဆုံးအခြေအနေဖြစ်ခဲ့ပါတယ်။ထိုင်းကီသောဝင်ကြီးရူရာဆက်ကအစိုးရအနေနဲ့လေလင်းမြုပ်တာကိုအဓိကထားစုံစမ်းနေတယ်လို့ပြောဆိုခဲ့ပါတယ်။လေဟာနိုင်ငံခြားခီးသွား93ဦးအပါအဝင်ခီးသည်105ဦးတင်ဆောင်ခဲ့တာဖြစ်ပြီးအမြင့်16ပေရှိတဲ့လှိုင်းဒဏ်ခံရမှုကြောင့်နှိမ့်မြုပ်သွားခဲ့ရတာလည်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ချက်ချင်းဒီအဖွဲ့ရဲ့အကူအညီနဲ့နိုင်ငံနှစ်ဖက်မှာရှိနေတဲ့မိသားစုဝင်တွေပြန်လည်စုံစည်းရေးပြင်ဆင်ဖို့တောင်ကိုရီးယားကိုယ်စားလှယ်အဖွဲ့ဟာမြောက်ကိုရီးယားကိုဒီကနေ့ဇူလိုင်လ9ရက်နေ့မှာရောက်ရှိလာခဲ့ပါတယ်။ကွဲကွာနေတဲ့မိသားစုတွေပြန်လည်ဆောင်တွဲဖို့ကိုလာမယ့်ဩဂတ်လအတွင်းမောင့်ကွန်ဂန်ဟိုတယ်မှာပြုလုပ်ဖို့စီစဉ်ထားတယ်လို့တောင်ကိုရီးယားမီဒီယာတွေကဖော်ပြပါရတယ်။
ရောက်ရှိလာတဲ့ကိုယ်စားလှယ်အဖွဲ့မှတန်ကိုရီးယားပေါင်းစည်းရေးဝင်ကြီးချက်ချင်းဒီအဖွဲ့ဝင်နဲ့ဟွန်တိုင်းအာဆန်ကုမ္ပဏီတို့ကကိုယ်စားလှယ်တွေအပါအဝင် 22 ဟီလီဘော်ဒရင်ဟာတရုတ်ဆောင်စတီဗင်ဘော်ဒရင်ရဲ့သမီးလည်းဖြစ်ပါတယ်ရှင်။ MCN သတင်းဌာနကနေ့နေ့စဉ်စီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာထိပ်တရားနိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ MCN သတင်းဌာနကထုတ်လွှင့်ခဲ့တဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုတွေ့လို့တွေ့လို့တော့ MCN TV News နဲ့ Facebook လူမျိုးကွန်ရက်ဆက်မြန်နာပေါ်မှာဆိုရင်တော့ MCN TV News အမည်နဲ့ရှာ